ဒကံမြူဟောင်းရင်မြောက်ဖက် ARD မြေကမ်းဘေးမှာတည်ရှိပါတယ်။ဘူဖျားဟာရှင်ဟောင်းပြူစီရီပထိုးတွေဖြစ်တဲ့ဘောဘောကြီး၊ဖျားကြီး၊ဖျားမစတဲ့ပုံသဏ္ဍာန်ရှိပြီးပြူစီရီရဲ့အထုပ်ပတ်တီအကြောင်းအရာတွေနဲ့လည်းဆက်စပ်လျက်ရှိတယ်လို့လေ့လာမှတ်သားရပါတယ်။ဘူဖျားဟာ ARD မြေကမ်းဘေးမှာတည်ရှိရာမှုမြင့်ရီတိုက်စားမှုဒဏ်ကိုအကြိမ်ကြိမ်ခံခဲ့ရပါတယ်။1985ခုနှစ်မှာတော့ဇီရီယိုတစုလုံးမြစ်ထဲကိုပြိုကျပျက်စီးခဲ့ရလို့1988ခုနှစ်မှာအစ်စ်တဖန်ပြန်လည်တည်ထားကိုးကွယ်ခဲ့တာဖြစ်ပါတယ်။ရှေးခါကဘူဖျားအနီးမှာတစ်သားပြက်သက်နဲ့ရွှေရဆောင်တွေရှိခဲ့ပေမဲ့အခုတော့အုပ်အဆောက်အဦးတွေအဖြစ်ပြောင်းလဲသွားပြီးဖြစ်တာကိုလည်းတွေ့မြင်ကြရမှာဖြစ်ပါတယ်။